ဒီနေ့ social media တစ်ခွင်မှာနာမည်ကြီးပြီးရေပန်းစားနေတဲ့အကြောင်းအရာတွေကဘာတွေဖြစ်မလဲအရှိတန်လွင်ပရိသတ်တွေအတွက်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာ၃ခုကတော့မန္တလေးကနာမည်ကြီးမီလီယံနာရွှေဆိုင်ဓမြတိုက်ခံရမှုရွှေပိတ်တာနဲ့ချီပါဝင်သွားလုပ်ငန်းခွင်မတော်တဆမှုကြောင့်ကွယ်လွန်ခဲ့ရတဲ့မြန်မာလူသားလေးရဲ့မိသားစုရှေ့မှာကိုယ်တိုင်ခါညွန့်ဦးချတောင်းပန်ခဲ့တဲ့ကိုရီးယားကတထေးကြီးဆိုင်ရှိမှာခုံချတာယာဟောင်းတွေချပြီးကားပါကင်ဦးထားတဲ့သူတွေကိုရန်ကုန်မှာစီပင်ကစတင်ရှင်းလင်းနေပြီဆိုတဲ့အကြောင်းအရာတွေပဲဖြစ်ပါတယ်။ဒီကနေ့မှာတော့မန္တလေးကနာမည်ကြီးမီလီယံနာရွှေဆိုင်ဓမြတိုက်ခံရမှုရွှေပိတ်တာနဲ့ချီပါဝင်သွားဆိုတဲ့အကြောင်းအရာကလည်းဆိုရှယ်မီဒီယာသုံးစွဲသူတွေကြားပြန်ထန်လျက်ရှိပါတယ်။အင်မတန်ရဲတင်းလုံးတဲ့ဖြစ်စဉ်ကြီးတစ်ခုဒီကနေ့ညနေပိုင်းမှာပဲဖြစ်ပွားသွားခဲ့ပါတယ်။ဖြစ်စဉ်ကတော့မန္တလေးတိုင်းဒေသကြီးချမ်းမြတာစီမြို့နယ်130လမ်း62လမ်းနဲ့63လမ်းကြားမှာရှိတဲ့လူသိများတဲ့မီလီယံနာရွှေဆိုင်မှာဖြစ်ပွားခဲ့တာပါ။ဇွန်လ20ရက်ဒီကနေ့ညနေ3နာရီခွဲဝန်းကျင်လောက်မှာဆိုင်ကယ်3စီးနဲ့လူ6ဦးရောက်လာပြီးဆိုင်ရှိမှာအတန်ပေး6လှမ်းမှုတွေပြုလုပ်ခါဆိုင်ထဲကိုလူ3ဝင်ရောက်လာခဲ့ပါတယ်။မှန်တွေကိုရိုက်ခွဲပြီးအုပ်စုဖွဲ့လူရက်မှုလုပ်ခါဆိုင်ထဲရောက်တာနဲ့ကောင်းတာမှန်တွေကိုရိုက်ခွဲပြီးပြသထားတဲ့ရွှေတဲ့ပစ္စည်းတွေကိုအုပ်စုဖွဲ့လူရက်ယူဆောင်သွားခဲ့တယ်လို့အစချီကဖော်ပြရေးသားထားပါတယ်။ရဲတင်းလိုက်ကြတာနေကိမိုင်းကြီးကိုဆိုင်အကြောင်းကောင်းကောင်းသိတဲ့အတွဲလူပါလောက်မယ်လို့ဆိုရှယ်မီဒီယာသုံးစွဲသူတွေကမှတ်ချက်ပြုခဲ့ကြပါတယ်။နောက်ထပ်အကြောင်းအရာတစ်ခုအနေနဲ့ကတော့လုပ်ငန်းခွင်မတော်တဆမှုကြောင့်ကွယ်လွန်ခဲ့ရတဲ့မြန်မာလူသားလေးရဲ့မိသားစုရှေ့မှာကိုယ်တိုင်ခါညွန့်ဦးချတောင်းပန်ခဲ့တဲ့ကိုရီးယားကတထေးကြီးဆိုတဲ့အကြောင်းကဆိုရှယ်မီဒီယာသုံးစွဲသူတွေကြားပြန်ထန်လျက်ရှိပါတယ်။တောင်ကိုရီးယားနိုင်ငံအာဆန်မြို့က KTX ရထားလမ်းသစ်တိစောက်ရေးလုပ်ငန်းခွင်မှာပြီးခဲ့တဲ့ဇွန်လ1ရက်နေ့ကမြန်မာလူသမားကိုအောင်မင်းဦးဟာလုပ်ငန်းခွင်မတော်တဆမှုကြောင့်ကံမကောင်းစွာနဲ့ပဲအသက်ဆုံးရှုံးခဲ့ရပါတယ်။သူဟာအဓိကဆောက်လုပ်ရေးကုမ္ပဏီကြီးဖြစ်တဲ့ SKM Club ရဲ့မိဖက်ကုမ္ပဏီတစ်ခုမှာအလုပ်လုပ်နေတဲ့ရွှေပြောင်းလုပ်သားတဦးဖြစ်ပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးကုမ္ပဏီရဲ့ CEO ဖြစ်သူကင်ယောင်စစ်ကကိုယ်တိုင်ဟာဇွန်လ18ရက်နေ့မှာဦးအောင်မင်းဦးရဲ့နိုင်အခမ်းအနားကိုကိုယ်တိုင်ကိုကြလာရောက်ခဲ့ပါတယ်။အဲဒီနောက်ကျန်းရည်သူမိသားစုရှေ့မှာခါညွန့်အလေးပြုပြီးယူကျုံးမရဝမ်းနွဲပူဆွေးမှုတွေနဲ့အတူတရားဝင်တောင်းပန်စကားပြောကြားခဲ့ပါတယ်။ဆိုရှယ်မီဒီယာသုံးစွဲသူတွေကရော်ချင်းနဲ့အာမခံကြီးတွေရရှိဖို့တိုက်တွန်းတောင်းဆိုပြောဆိုမှုတွေရှိခဲ့ပါတယ်။ဒီလိုတထေးတွေလည်းရှိသေးတာပဲတာဝန်ယူပေးပါအသက်ကတည်သွားပြီးဘာမှလုပ်လို့မရတော့ဘူးလေလို့ဆိုရှယ်မီဒီယာသုံးစွဲသူတွေကမှတ်ချက်ပြုခဲ့ပါတယ်။နောက်ဆုံးအကြောင်းအရာတစ်ခုအနေနဲ့ကတော့ဆိုင်ရှိမှာခုံချတာယာဟောင်းတွေချပြီးကားပါကင်ဦးထားတဲ့သူတွေကိုရန်ကုန်မှာစီပင်ကစတင်ရှင်းလင်းနေပြီဆိုတဲ့အကြောင်းအရာကလည်းဆိုရှယ်မီဒီယာသုံးစွဲသူတွေကြားပြန်ထန်လျက်ရှိပါတယ်။အတားအဆီးတွေနဲ့ပါကင်နေရာဦးထားခြင်းအထူးသဖြင့်မြင်းကြီးတက်ကဆိုင်ကန်းတွေကုံစုံဆိုင်တွေရဲ့ရှေ့လမ်းဘေးတွေမှာအခြားကားတွေလာရက်လို့မရအောင်ပလတ်စတစ်ကုန်တွေချထားတာဂဲတုံးကြီးတွေတာယာဟောင်းတွေချထားတာတန်တိုင်တွေတန်ကြိုးတွေနဲ့အတားအဆီးလှုပ်ထားတာမျိုးတွေကိုမြို့ကန်တွေကသက်ဆိုင်ရာကိုတိုင်ကြားမှုတွေပုံမများပြားလာခဲ့ပါတယ်။တိုင်စာဝင်တာနဲ့ချက်ချင်းရှင်းလင်းပေးနေတဲ့စီပင်ဟုဆိုကအခုဆိုရင်တော့အဲ့ဒီလိုနေရာဦးထားတဲ့ဖြစ်စဉ်တွေကိုတိုင်ကြားလာတာနဲ့တပြိုင်နက်တည်းသက်ဆိုင်ရာမြို့နယ်စီပင်တာယာရေးဌာနဝန်ထမ်းတွေကကွင်းစင်သွားရောက်ပြီးလမ်းပေါ်မှာချထားတဲ့ပစ္စည်းတွေကိုချက်ချင်းဖယ်ရှားရှင်းလင်းပေးနေပြီဖြစ်ပါတယ်လို့အစချီကဖော်ပြရေးသားထားပါတယ်။ဆိုရှယ်မီဒီယာသုံးစွဲသူတွေကအခုလုပ်ရအပေါ်စီပင်အပေါ်ကောင်းမွန်ကြောင်းထောက်ခံတဲ့မှတ်ချက်တွေလည်းရေးသားခဲ့ကြပါတယ်။လှည့်ကင်းတွေပတ်ကင်းတွေနဲ့လည်းရှင်းလင်းသင့်ပါတယ်။မိရင်လမ်းပိတ်ဆို့မှုဖြစ်အောင်ပြုလုပ်သူကိုလာရောက်ရှင်းလင်းကဒဏ်ငွေဆောင်ခိုင်းသင့်ပါတယ်လို့ဆိုရှယ်မီဒီယာသုံးစွဲသူတို့ကမှတ်ချက်ပြုခဲ့ပါတယ်။